မွန်ပြည်နယ်တဝန်းမှာအာဏာသိမ်းစစ်ကောင်စီကအတင်းအဓမ္မဖိအားပေးပြီးဖွဲ့စည်းခိုင်းထားတဲ့ပြည်သူ့လုံခြုံရေးအဖွဲ့မှပါဝင်ဖို့စီရင်ပေးသွင်းသူမရှိဘူးလို့ရက်ကြီးအုပ်ချုပ်ရေးမှူးတွေကတလွင်တိုင်းကိုပြောပါတယ်စစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးစော်လင်းထွန်းရဲ့လမ်းညွှန်မှုနဲ့မြို့နယ်အဆင့်ဌာနဆိုင်ရာ22ဌာနကဝန်ထမ်းအကြီးအကဲတွေပါဝင်ကြတယ်အဖွဲ့တွေကမြို့နယ်အသီးသီးမှာပြည်သူ့လုံခြုံရေးအဖွဲ့ဖွဲ့စည်းဖို့ပြီးခဲ့တဲ့စက်တင်ဘာလဒုတိယပတ်ကလေးကလိုက်လံစည်းရုံးနေတာပါစစ်ကောင်စီကဖွဲ့စည်းခိုင်းထားတဲ့ပြည်သူ့လုံခြုံရေးအဖွဲ့မှာရက်ွက်ကြေးရွာတိုင်းရှိဒေသခံပြည်သူတွေစီရင်ပေးသွင်းတာတဦးတယောက်မှမရှိဘူးလို့ရက်ကြီးအုပ်ချုပ်ရေးမှူးတဦးကပြောပါတယ်ပြည်သူ့လုံခြုံရေးအဖွဲ့မှာဒေသခံပြည်သူတွေပါဝင်ဖို့မရှိကြောင်းမြို့နယ်စစ်ကောင်စီဖွဲ့ဝင်ထက်တန်းတင်ပြထားပေမယ့်လက်မှတ်ခံကြပဲမဖြစ်ဖြစ်တဲ့နည်းလမ်းနဲ့ရှာဖွေပြီးပြည်သူ့လုံခြုံရေးအဖွဲ့ကိုဖွဲ့စည်းပေးဖို့ဖိအားပေးနေတာဖြစ်ပါတယ်လက်ရှိမှာတော့ပြည်သူ့လုံခြုံရေးအဖွဲ့ဖွဲ့စည်းဖို့အတွက်ပြည်သူစစ်တွေစစ်မှုထမ်းဟောင်းတွေစစ်အုပ်စုထောက်ခံသူပြူစောထီးတွေနဲ့ကြံ့ခိုင်ရေးပါတီဝင်တချို့ကသာစီရင်ပြန်လည်ပေးသွင်းထားရတယ်လို့ရက်ကြီးအုပ်ချုပ်ရေးမှူးတွေကဆိုပါတယ်။ရှေ့တန်းစာမျက်နှာမှာအထင်နာနေတဲ့စစ်ကောင်စီတပ်ဟာတပ်ဖွဲ့ဝင်အင်အားလိုအပ်ချက်ရှိနေတဲ့အပြင်နေမြေစိုးမိုးမှုမရှိတာကြောင့်ဒေသခံပြည်သူလူထုတွေကိုခေါ်ယူအသုံးပြုဖို့အတွက်ပြည်သူ့လုံခြုံရေးအဖွဲ့စည်းတွေကိုဖွဲ့စည်းဖို့စီစဉ်နေတာလည်းဖြစ်ပါတယ်။